ဆေကတွင်အခောက်ရွှေတကြတာကိုလေးဆက်နှစ်သိန်းနီးပါးစံချိန်တွင်မြတ်တက်လာစေရွှေသင်္ကာသမထသောအခောက်ရွှေတကြတာငွေချက်၃၈သိန်းနီးပါးဖြင့်အယောင်းဝယ်ပြုလုပ်ရန်အတွက်ရွှေသင်္ကာရမနိညွန်ကြားထားခဲ့ကြောင်းသိရှိရပါသည်ဆေကတွင်ရှိရွှေစားများပြပရွှေရောင်းဝယ်လိုသူများအားလုံးရန်ကုန်တိုင်းရွှေသင်္ကာနေ့စဉ်သမထသောအခောက်ရွှေနှုန်းဖြစ်တာအယောင်းဝယ်ပြုလုပ်ကြရန်အယောင်းဝယ်မလုံနိုင်မှာရွှေရောင်း
မျိုးကြောင့်အကြောင်းပြ၍ဒရင်မာမျိုးမျိုးကိုအကြောင်းပြ၍ပြပစည်းကွက်တွင်ရွှေစင်းနှုံးကိုဆွဲတင်ဆွဲချလျက်ရှိကြောင်းသက်ဆိုင်ရာကစုံစမ်းစစ်ဆေးအရေးယူလျက်ရှိကြောင်းပြပရွှေစည်းကွက်သည်ရွှေစည်းကစားခြင်းမပြုလုပ်ရန်ပန်ကြားခဲ့ကြောင်းရွှေတင်များကထုတ်ပြန်ပြောဆိုခဲ့ပါသည်မတ်လ16ရက်နေ့အခောက်ရွှေတစ်ကျပ်သားလျင်ငွေကျပ်43သိန်း8000ကျပ်ဖြည့်ဈေးဖွင့်ထားပြီးရောင်းသူမရှိဘဲဝယ်သူများသာရှိနေကြောင်းသိရှိရပါတယ်။ဆက်လက်၍တင်ဆက်ပေးသွားမယ့်သတင်းကတော့ကဏီမြို့နယ်17ရက်ကြာတပ်ဖွဲ့များတွင်စစ်တပ်မှ49ဦးသေဆုံးပြီးလက်နက်17လက်နှင့်ခဲယမ်းများသည့်ဆက်ရရှိရဲဘော်12ဦးကြာဆုံးခဲ့တယ်ဆိုတဲ့သတင်းကိုထပ်မံ၍တင်ဆက်ပေးကြပါမယ်။စကိုင်းတိုင်းရမပင်မြို့နယ်ကဏီမြို့နယ်ဒုရတော့ခိုက်မှုအတွင်းမှအချမ်းဖတ်စစ်ကောင်စီတပ်သား49ဦးသေဆုံးကအချမ်းဖတ်စစ်သားအလောင်းဆက်တလောင်းနဲ့လက်နက်ဆက်တလက်ခဲရံများသိဆက်ရရှိခဲ့ကြောင်းအမတ်တေစစ်ဌာနချုပ်ကထုတ်ပြန်ကြေညာခဲ့ပါတယ်။မတ်လ၂ရက်နေ့မှစတင်၍၁၂ရက်နေ့အချိန်ထိကဏီမြို့နယ်ရဲစခန်းထွေးအုပ်ယုံ၊ဖယားကုန်း၊ဆေးယုံ၊စတင်ဆောင်တို့တွင်အခြေချနေသောခလာရ89,292ခမရ313ပူပေါင်းစစ်သားအင်အား100ကျော်ပလဲမြို့နယ်အင်မတီရွာမှဒေသဖြစ်ပို့ဆောင်သည့်စစ်ကူအင်အား120ခန့်နှင့်ရေဦးမြို့နယ်မှစစ်ကူလာသောဘလူးစစ်ကြောင်းအင်အား80ခန့်တို့ကိုရင်းမပင်ခရိုင်ပြည်သူ့ကာကွယ်ရေးတပေါင်းစုများကတိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်။အဆိုပါတိုက်ခိုက်မှုကိုရင်းမပင်ခရိုင်ကုတ်ကဲရေးရင်းမပင်ခရိုင်တပ်ရင်း1269 LPDF စလင်းကြီးစစ်ကြောင်းနဲ့ Alpha စစ်ကြောင်းဒရုန်းတပ်ဖွဲ့များနဲ့ကဏီမြို့နယ်ပကဖာတို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။ကဏီကိုအောင်မြင်စွာတိုက်ခိုက်သိမ်းပိုက်ခဲ့တော့လေအချမ်းဖတ်စစ်ကောင်စီတပ်ကစစ်ကိုအင်အားများပြပို့ဆောင်ခြင်း၄ချောင်းတိုက်ခိုက်မှုအများပြအုံဖြူခြင်းတို့ကြောင့်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များကမတ်လ၁၂ရက်နေ့တွင်ပြန်လည်ဆုတ်ခွာသွားခဲ့ကြောင်းသိရှိရပါသည်။ဒီနေ့တင်ဆက်ပေးမယ့်သတင်းစာရေးကတော့မုံရမျိုးဆွေတောင်းရင်းစတဲ့ကွန်ပျူတာသင်တန်းဖွင့်ပွဲပြုလုပ်စဉ်စောတိုက်တုံးသုံးလုံးပြတိုက်ခိုက်တဲ့သတင်းစာရေးနဲ့တူနောက်ဆုံးရသတင်းတွေကိုစတင်တင်ဆက်ပြီးတော့မှာဖြစ်ပါသည်။စကိုင်းတိုင်းမော်ရွာမြို့ရှိတာဦးရင်းစတဲ့ကွန်ပျူတာစာသင်ကျောင်းဖွင့်ပွဲပြုလုပ်စဉ်ရှော့တိုက်တုံးသုံးလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်း Brother Defense Force မှတာဝန်ရှိသူတို့ကဇန်ကုန်ခေတ်တည်င်းဌာနထံသို့ပြောကြားပါရယ်။ဇမနီစတေမာလ9ရက်နေ့မော်လေ2:45မိနစ်နဲ့မော်လေ2:20စဉ်အကြံဖတ်စကောင်းစီမာယာရှိကြီးများတက်ရောက်လာတဲ့ကွန်ပျူတာသင်တန်းဖွင့်ပွဲကျင်းပရာကျောင်းဝင်းတွင်ကို Shorter Rocket တုံးသုံးလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းကျောင်းဝင်းတွင်ဇာယောက်ပောက်ခွဲခဲ့ပြီးထိခိုက်ဒေဆုံးအသေးစိတ်သိရှိနိုင်ရန်စုံစမ်းနေစဉ်ဖြစ်ကြောင်းလည်းသိရပါသည်။မုံရွာရှိတောင်းမှစားကစားဖွင့်လှစ်ထားတဲ့ကွန်ပျူတာသင်တန်းဖွင့်ပွဲပေါ်အဲဒီကွန်ပျူတာသင်တန်းဖွင့်ပွဲရှိတဲ့အတွက်ရော့ကတ်တုံးအသုံးလုံးနဲ့ပြင်ခတ်တိုက်ခဲ့ခဲ့ပါသည်။စားကစားအကြီးဆုံးကလာပြီးဖွင့်ပွဲလုပ်တာဆိုတော့များတယ်။အဲဒါကြောင့်ရော့ကတ်တုံးအသုံးလုံးနဲ့ပြင်ခတ်တိုက်ခဲ့ခဲ့ရာကျောင်းဝင်းတွေကိုချတယ်အကြံစုံစီကိုတော့မသိရှိရသေးဘူးဖွင့်ပွဲမှာဘယ်သူတက်တယ်ဆိုတာကတော့အတိအကျမသိရဘူးဗျအဲဒီမှာသင်တန်းဖွင့်ပွဲလုပ်တဲ့အတွက်တိုက်ခိုက်ခဲ့တာအတိကတော့စစ်ကောင်စီရဲ့ပညာရေးအများကြီးလက်မခံနိုင်ဘူးအဲဒါကြောင့်ပြစ်ခတ်တိုက်ခိုက်ခဲ့တာပါလို့ Brother Defense Force မှာထောင်ရင်စီတူတဲ့ဦးကဇန်ကုန်ခေတ်တည်င်းဌာနထံသို့ပြောကြားပါတယ်ဆိုပါတိုက်ခိုက်မှုရင်းမပင်ခရိုင်တရင်စစ်ကြောင်တက်ခွဲ1 Brother Defense Force တက်ခွဲ2 One Star Task Force OSDF နဲ့မဲမောင်ပြောင်းစားတက်တို့ပူပေါင်းကတိုက်ခဲ့ခဲ့ခြင်းဖြစ်ကြောင်းလည်းသိရပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရာကတော့မြောင်းလာပါမြို့နယ်ထွေးဟိုယုံနယ်ချက်ဖို့ယုံတို့ကို PDF ကလက်ပြပုံအုံပြတိုက်ခိုက်ပြီးစစ်တပ်ကလာရောက်စစ်ဆေးခြင်းမိုင်းထွက်ခွဲတဲ့သတင်းကြောင်းအကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်တိုင်းမြောင်းလာပါမြို့နယ်ရှိထွေးဟိုချုံရင်မှုယုံနယ်ချက်ဖို့ယုံတို့ကိုမြောင်းလာ PDF ကလက်ပြပုံအုံပြတိုက်ခိုက်ခဲ့ကြောင်းအဆိုပါအဖွဲ့ကတရားဝင်ပြောဆိုပါရယ်စက်တင်ဘာလ9ရက်နေ့ည9နာရီမိနစ်20ချိန်ရန်ကုန်တိုင်းမြောက်ကလာပါမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးရုံးနဲ့ဇက်ခံဖွင့်ပြုရေးရုံးတွင်ထိုင်ခြားတက်ဆွဲထားတဲ့စစ်တပ်ကိုမြောက်ကလာပါမြို့နယ်ပြည်သူ့ကာကွယ်ရေးဖွဲ့တပ်ခွဲနေရဲဘော်များကလက်ပစ်ပုံအုံပြုရေးတိုက်ခဲ့ခဲ့ကြောင်းစစ်တပ်ကစစ်စည်းရေးနဲ့ရှင်းလင်းရေးလှုပ်ဆောင်ရန်ဆောင်ရွက်နေချိန်ထပ်မံ၍ချိန်ကန်မှအုံပြုဖောက်ခွဲတိုက်ခဲ့ခဲ့ကြောင်းစစ်ကောင်စီတပ်ကရန်တပ်ပစ်ခတ်ခဲ့ကြောင်းလည်းသိရပါတယ်။ည9:29မိနစ်မှာမြောက်ကလာပါထွေရုံမှာဘုံနှလုံးပောက်ခွဲမှုစတိုက်ဖြစ်တဲ့အဲဒီနောက်ရုံးဆောင်စစ်တပ်က
ဒီမှာကဂိုဒနဲ့တွင်လည်းလမ်းဖြစ်တဲ့ဘုံဝဲတန်ကလည်းအရန်ကိုကျပါတယ်တနက်ကတော့၄-၅ချက်စတိုင်းဖြစ်တာလို့ညောင်ကလာပါမျိုးနဲ့ထွေဦးယုံနီနေထိုင်သူစကွဲဆိုရွေးဖွဲ့ဝင်တဲ့ဦးကအတီးပြုပြောဆိုပါတယ်ရှင်တော့စစ်တဲကညောင်ကလာပါမျိုးနဲ့ဝင်ထွက်ညောင်ကိစ္စစစ်စစ်နေပြီး၃၀စီနီရှိဒီကလမ်းမကြီးကိုပိတ်စာစစ်စစ်ခဲ့ကြတရားပါတယ် အလားတူညောင်ကုံမျိုးနယ်တွင်လည်းရှင်ရခွန်းနိုင်မင်းရဲ့၃၀ချိန်ကအလုံးစိန်လောင်းနဲ့ဘုံပါခွေတန်ခါခဲ့ရကြောင်းညောင်ကုံနိုင်ရဲ့ကူညီမှုတင်းနီတွင်နေထိုင်သူတဲဦးကပြောဆိုပါတယ်ပါခွေတန်ညောင်ကုံဘက်ကလိုတော့ထင်တယ်ညောင်ကလာဝိုင်းပဲနဲ့လေကျွန်တော်တို့ကနေတော့ဘယ်မျိုးနယ်တွေပေါင်လဲတော့တိတိကျကျမသိဘူးမိတ်ဆွေကားသမားတချို့ပြောတာညောင်ကုံနယ်မှာလည်းဘုံပေါက်တယ်ပြောတယ်လို့တခါချင်းလင်
ဒီတော့ဒီတူတူကပြောဆိုကြပြီဘာဝဲနေနေရာကိုမတရားတော့လေအစိမ့်စိမ့်တော်နေနေထိုင်သူပြည်သူတချို့ကဘုံပေါက်ွယ်တဲ့လိုချေလောက်ကြောင့်ပြောဆိုပါတယ်။ညာစနာရေးကြောကြောလာမှာဘုံမှာပန်ချာရပါတယ်။အစိမ့်စိနာနေအစိမ့်ထောင်းနာမှာတော့တနေ့ရေရီနဲ့ပဲနေကြတယ်။အစိမ့်မိတဲ့စိနာမှာတော့စစ်စီရာရီရှိတယ်လို့အစိမ့်ထောင်းနေနေထိုင်သူပြည်သူတဲဦးကရှင်းလင်းပြောဆိုပါတယ်။ဆက်လက်ပြီးတိဆက်ပေးမယ့်ခ
ဒီနေ့ညောင်ရီမျိုးနယ်ရဲ့ဒရုံပြင်ပုံကျခံရမှုကြောင့်တရားရရှိပြီးမဲဆောင်စေယုံနဲ့တနေရာသူရဲငါဦးနဲ့မှာလေးဦးမှာတိစုံသွားခဲ့ကြောင်းညောင်ရီမျိုးဒရုံပြင်ညထမတရားပါတယ်စတေမာတော့ရင်းညာပါရီညောင်ရီမျိုးထွေးဦးရုံကိုဒရုံပြင်ပုံကျခံရမှာသူတယောက်ဘုံမူကြီးအောင်ကြုံမီ ညောင်ရီခရယောင်ကျော်ရဲမှုအစိုးတင်ခရယောင်ထွေးဦးဇီယာကြီးဦးထွန်းထွန်းရဲ့ခရယောင်ထွေးဦးကြီးတဲ့စီဦးပြေဖြောင်းရှင်ရဲရဲအုပ်နေလေးဆိုလို့တည်ဆုံးခဲ့ကြောင်းရှင်တော်ညောင်ရီခရယရဲမှုထွေးရဲမှုကြီးအောက်ထဝင်းပါဝင်ရှင်ငါဦးမဲဆောက်ပြည်ဒီဆိုင်ရာဆေးရုံတွင်စေကူတာမှုခံယူနေရကြောင်းရှင်တော်စတေမာငါရဲ့အနေဖြင့်ညောင်ရီခရယရဲမှုမှာလွယ်၍ဆေးဦးတနေရသူရဲလေးဦးထမန်တည်ဆုံးခဲ
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ကျောင်းမှာပါပဲခင်မြန်များသူပါချာကြတော်လေတရားပါလေမနေ့ကအသူပါချာကြတာမှာစတိုက်တကြိုးလေးနိုင်မှာလေလူနေနေလေးပဲတကြိုးတာကညရီတင်နိုင်မှာပါလက်ခတ်တော်ဘောကကြီးမဲဆိုရင်နေရာလေဒရုန်းနဲ့ပုံချေခံရမှာကြောင့်လို့ခင်မြန်များစူလိုက်ပြုံးလိုက်တကြိုးကြတယ် မနေ့ကမိုးလေတနာရီညရီစေရုံရင်ွယ်ရုံမှာတစင်ညရီတင်ညာကိုတိုးတိုးတိတ်ပဲပူပါတယ်အမိစာကျန်တာတွေကိုရင်ွယ်ရုံမှာပဲတခါလေလုပ်ခဲ့တဲ့ထင်းနေတင်းဆိုင်မှာလုံးသားမမြင်ရဘူးလို့လိုက်ပို့တဲ့သူတွေကပြောကြတယ်လို့ညရီတရင်ကပြောဆိုပါတယ်ဆက်လက်ပြီးတင်းဆက်ပေးမဲ့တရင်ကြောင့်ရတော့စစ်တပ်ဘုံမြမလူတို့မှလုံးဝယုံကြည်မရှိတော့ဘူးအင်ထိုသမားပြောကြတဲ့တရင်